မင်္ဂလာပါရှင်။ကိုရှိယာစီမံခန့်စားမှုကြီးကိုပဲဖြစ်ပါတယ်။ဒီဗီဒီယိုလေးမှာတော့ Alpha Level Chapter 24 Ratio ကိုမြန်မာစာနဲ့တူတူဆွေးနွေးတာမှာဖြစ်ပါတယ်။ကြာဟာကျင်းမတ်အဲ့တော့တရှိရောရင်တော့အချိန်မှာဆိုရင် staking နဲ့ carbon tax နဲ့ဆိုတာလှလိုက်တဲ့ x လေးပဲเนาะလို့ပြောတာပါ staking နဲ့ဆိုတာကလှလိုက်တာကိုပြောတာပါเนาะありがとうございますチェックတင်ပါတယ်တဲ့ဒါရိုက်ကခုနိ high tax toki အနေကခရမတ်တာတက္ကသိုလ်ဝင်တဲ့အချိန်မှာတဲ့အနေဆိုတာအမကပြေးခဲ့တာပါခရမတ်တာ8 tax နဲ့ကောင်းသားပဲเนาะတဲ့အချိန်မှာဆိုရင်တော့တရှိရောဒါပါလိုက်လို့ဆိုတော့ negative ပြောချင်တာပါเนาะ staking နဲ့ negative tax နဲ့ありがとうございますチェックတင်ပါတယ်တဲ့ i am shiza ဒီ company ဝင်တဲ့အခါမှာပါเนาะ high shiny high tax tokicompany ဝင်တဲ့အခါမျိုးမှာတဲ့ဘယ်သူကပေးခဲ့တာလဲဆိုတော့အနိကခရမတ်တာအကိုကပေးခဲ့တာပါတဲ့ခရမတ်ဆက်ဒီမှာမှာဆိုရင်တုခဲပေါ့နော်စတက်ခိနာတုခဲတက်စနေအနိကတကိုဆိုင်မှာဘာလောက်တာလဲမင်္ဂလာဆောင်တဲ့အချိန်မှာချစ်ချစ်ရပေးခဲ့တာဆိုတော့ခကွန်စတာတုခီပေါ့နော်ခကွန်စတာတုခီရဲ့ချစ်ချစ်ကခရမတ်တာအဖေကပေးခဲ့တာပါတဲ့ရမယ်နော်ဒီမှာမှာဆိုရင်မိုးပါတီတော့ဂျွန်ပြီးလို့ရှိမှတာကဒီပါတီရဲ့တင်ဆက်မှုတွေကိုပြုလုပ်ပြီးသားပြီလားတဲ့ဟိုက်နာမရဲ့နော်ခတော့ကနာမည်တော့ခတ်တော့ဆိုနာမည်ကပြရောတဲ့ဆတ်တော်ဆန်နိခိုက်တယ်မူတိုင်းမှာဆတ်တော်ဆန်ထံကနေပြီးတော့ရေးတာရရှိခဲ့ပါတယ်တဲ့အချိန်မှကိတ်ကြီးပေါ့နော်ကိတ်ကြီးမိုးပါရီနော်ဂျွန်ပြရှိမှတာကဟိုက်ဆိုတော့ဗာရေးရမယ်ဒီနေရာမှာကိတ်ကြီးကကိတ်ကြီးရောတဲ့ဆတ်တော်ဆန်နိဘာဖြစ်မလဲမူတိုင်းမှာဆတ်တော်ဆန်ထံကနေပြီးတော့ဘာမှမအဆမဆန်စုခုတဲမူတိုင်းမှာဆတ်ဖြစ်ကမှာနော်ဆတ်တော်ဆန်နိစုခုတဲမူတိုင်းမှာဆတ်တော်ဆန်ထံကနေပြီးတော့ပြုလုပ်ပေးရရရှိခဲ့ပါတယ်တဲ့ဒီမှာဆိုရင်တော့ဘာလို့ရှိလို့မလုပ်နေရလဲဆိုရင်ခင်းချက်တာကိုကုညီနေတာပေါ့နော်မိုးပါတီတော့ဂျွန်ပြိုရှိမှတာခါတဲ့ဟိုက်ဒါဆိုတော့ဒီရော်ဒီဝါဟင်းကရောတဲ့ဖာတိုဆန်နီစုအဲတဲ့ကုညီတာဆိုတော့တဆုတတဲ့မူရိုင်းမှတာဖာတိုဆန်ထံကနေပြီးတော့ကုညီတာကိုရရှိခဲ့ပါတယ်တဲ့အဲ့ပဲနော်အဲ့မှာဆိုရင်နောက်ထပ်3番မှာဆိုရင်တော့ home stay ဝါဒိုးတဲ့တာခါတဲ့ home stay ကဘလို့ဖြစ်ခဲ့တာလဲတဲ့တာတော့ရှိခတ်တတ်တက်ပြောစရာကောင်းခဲ့ပါတယ်တဲ့ဥခဆန်ကအမေကရောဥခဆန်ကအဆူရှိစကူတဲ့ခရမတ်တာအမေကရဲ့ဒီဆူရှိကိုတဲ့ပြုလုပ်ပေးခဲ့ပါတယ်အဆူရှိတက်ကဆူရှိလာတဲ့ဥတိုဆန်ကမချီအိုအနာရှိတဲ့ခရမတ်တာအဖေကတဲ့ဒီပေါ့နော်ဥတိုဆန်ဆိုတာကသူများဖေကိုပြောတာပေါ့နော်မျိုးကိုတဲ့လိုက်လံပြတာပြေးခဲ့ပါတယ်တဲ့ဆိုတက်ကရောခတ်တတ်တဲ့အင်းကောင်းသားပဲနော်တဲ့ဟုတ်လားတဲ့ကောင်းသားပဲနော်တဲ့အစ်ချစ်မှာမှာဆိုရင်မချင်းနစ်ဆွေတဲ့ဆဆမဲရှိမှာဆိုမျိုးနဲ့ပတ်သက်ပြီးရှင်းပြပေးတာပေါ့ကျွန်တော်ပေါ့နော်အဲ့တော့ဝါသရှိရောကဒီဘွားစာကြောင်းလေးတွေပြန်ထည့်မယ် almost stay what do they start ခါတာလို့ရှိခတ်တာအခါဆန်ကအမေကတဲ့ဘာလုပ်ပြေးခဲ့လဲဒါပါပုံလေးလဲမင်းသားဆန်စုခိယာကီပုံလေးနော်အခါဆန်ကစုခိယာကီကိုစုတဲ့ခရမစတာတဲ့စုခိယာကီတက်စကားတဲ့お父さんは街に着いて進めしてくれましたぼ。そうですか。よかったですね。今じゃろ、あ、ロッピーにやれ。タンプラ、調送ロッピーにやぼな。今調ぼばれ。それは私のディニアにさってらいまな。お母さんはタンプラを作ってくれました。タンプラですか。お父さんは古いお寺へ連れて行ってくれました。連れて行ってくれましたって言ったの。で、シェアしちゃって部屋ハウスを答えてばれて、そうですか。良かったですね。だめの。じゃ、これで終わります。ビデオレを準備をちゃんとやんのかれらから準備じゃばれの。またビデオレまでチャンネル登録じゃまめしまたね。